Hello. ကျွန်တော်ကတော့ဟို project ကြီးကယူယူပါကျွန်နမဲအရင်ကတော့ဟိုပါပေါ့အခုလုံးကတော့ယူယူလို့ပဲတည်မယ်ကျွန်နမဲအရင်ကတော့ရင်းရင်းတော့ဖြစ်ပါတော့ကျွန်တော်အဖေကတော့ဦးမြင့်ဆိုပါတော့ဟုတ်ဟုတ်ကျွန်တော်အဖေကတော့ဒီ5 star ဟိုကုံသွယ်တဲ့ဟိုတင်မိုရီကုံသွယ်တဲ့ဟို president မှာဟုတ်အမေကတော့ဒီတိုင်းဟိုအိမ်မူကိစ္စတွေပဲဒီလိုမျိုး1ကုလုပ်ပေးပါဟုတ်အရင်ငငယ်ဟိုကဖေကတာဝန်နဲ့အလိုဟိုနေတွေပါတွေပဲထွက်သွားနေတာတခါကြီးကျအမေလည်းပါတော့ကျွန်တော်အိမ်မှာတယောက်တည်းကြံငယ်ရောကျော်အဖွားတွေပါရင်လည်းအထားခဲ့အောင်เนาะအဲ့တော့ဟိုဘယ်လိုပြောမလဲမိဘနဲ့ဟိုငယ်စဉ်ကတော့အတူမနေရအောင်အတူတူသီးတော့သားဆိုတော့လည်းကျွန်တော်ဘလူးမမရှိဒီလိုအဖွားတွေဟိုတွေပဲဒီလိုမျိုးငယ်စဉ်ဘဝတွေနေမျိုးပဲဖြတ်တန်းခဲ့ရကျွန်တော်အဲ့လိုလူကြောက်ယောဂါတို့ပြီးကြရင်နည်းနည်းစိတ်နည်းနည်းစိုက်ကိုတော့နည်းနည်းဖောက်တော့ဗောနော်ဟုတ်အဲ့လိုလေတော့ရှိပါတယ်အဖေကကြတော့အရန်ကျွန်တော်အရန်ဖြစ်စေချင်တာအဓိကပညာရေးကိုသူကိုယ်တိုင်လည်းအရန်တော်တယ်ပြီးကြရင်လည်းကျွန်တော်ကိုလည်းအရန်ဖြစ်စေချင်တော့ငယ်ဝန်းကဆိုအဲ့လိုမျိုးအရန်ကြမ်းတာပေါ့နော်အဖေကအဲ့လိုမျိုးပညာရေးနဲ့ပတ်သက်လာကျွန်တော်ကလည်းအဓိကဟိုငယ်ဝန်းကဆိုရင်ဟိုမွေးရပါဗီဇလာတော့မသိအဲ့လိုမျိုးတမျိုးပေါ့လူက సై ကိုလည်းရှိတော့အဲ့လိုကြောက်ကြောက်လဲကြောက်လဲလူတွေလဲစကားမပြောရအတန်းထဲမှာလဲအဲ့လိုမျိုးဟိုတိတ်စကားမပြောရတော့ဟိုဟိုမထုံတက်သေးပေါ်ဒီတိုင်းဟိုညေနေပြီးတော့အဲ့လိုပုံစံကြီးကြတော့ဆီအမတွေကလဲတိတ်အားမရဘူးနည်းနည်းလဲလေလဲလေရာလဲပါပါတယ်ငငယ်လေးတွေအဲ့လိုပညာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုသူထင်လာတဲ့အတိုင်းမဖြစ်တော့လဲနည်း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 တော့တိတ်စိတ်မကောင်းပါတော့ကျွန်တော်ရဲ့ဟိုအငငယ်စဉ်ဘဝတိတ်အချိန်တွေတိတ်မကောင်းတော့ဟိုကျွန်တော်တိတ်စူးစမ်းမှုမရခဲ့ဘူးဒါမဲ့ဟိုအဖေတို့ကဟိုအချင်းစာရိတ္တအပိုင်းရောဟိုဟိုအကုန်လုံးပေါ့နော်ဘာသာရေးတရားရောကျွန်တော်ဘာသာရေးတရားကိုင်းဆိုင်တာလဲဒါအဖေတို့အမေတို့ရဲ့တကယ်ဟိုတုန်တင်ဆုံးမှမှုကြောင့်ပါပဲဟုတ်အဓိကကျွန်တော်အနုပညာပို့ရတာအမေဘက်ကမျိုးရိုးလို့ပဲထင်တာအမေကငယ်ဝန်းကအဲ့လိုဟိုဗာလဲဟိုမောမောဟိုအကြောင်းနေပါလေဆိုလဲအဲ့လိုမျိုးဟိုကဟိုအမေဘက်ကအဲ့လိုမျိုးအမျိုးတွေအူးလေးတွေပါလေဆိုလဲအဲ့လိုစင်းနေငယ်လေးကပွဲနေရှင်းအဲ့လိုမျိုးဟိုဘန်နေပါလေရှိရဲသူတို့အမေမိုက်တယ်ဟိုဂစ်တာလေးတီးတယ်သင်းလေးဆိုရဲတကယ်ဆရာကြီးတွေအဲ့အဲ့အကြောင်းမို့လို့လဲကျွန်တော်ဒီလိုမျိုးအနုပညာမျိုးရိုးပါလာတယ်လို့ပဲကျွန်တော်ထင်ပါတယ်ဟုတ်အမေကိုယ်တိုင်ကလည်းဒီအနုပညာလို့တော့ဟဲ့တခါလေးကြရင်တော့ပြောသေးရဲ့ဟဲ့နင်ရုပ်ရှင်မင်းသားတော်လှုပ်ပါလားတော့အဲကြိုင်ဟဲ့နင်မိုးတဲ့သွားလျှောက်ပါလားနင်ရဲ့ကြီးနဲ့မိုက်တယ်အမေကအဲ့လိုမျိုးနည်းနည်းတော့ support ပေးတယ်ဟုတ်အဲသူကိုယ်တိုင်ကလည်းနည်းနည်းအဲ့လိုမျိုးဟိုဗီဇကြောင့်ပါမှာပါကျွန်တော်မေးမွေးရောဘက်ကဟုတ်2008 2009လောက်ကကျွန်တော် K-pop ဆိုတာကြီးကိုစသတာပါတော့စသတာပြီးတော့ဟာကျွန်တော် K-pop ကြီးအမစပြီး YouTube ပြီးတော့သူတို့လိုဖြစ်ချင်လာအဲအမကျွန်တော်ရဲ့ပထမဆုံး first goal ပေါ့နော်အဲကျွန်တော်အဲ့လိုဖြစ်ချင်လာတယ်ဖြစ်ချင်လာတော့ကျွန်တော် YouTube ကဗီဒီယိုတွေပါတယ်တောင်းတယ်တောင်းပြီးတော့ကျွန်တော်ဘာသာအိမ်ထဲမှာအသေးကျင့်တာပေါ့နော်အသေးတယောက်တည်းကျင့်တယ်ဒါပေမဲ့အဖေမေတွေကတော့တိတ်ပြီးတော့အားမပေးဘူးနင်တိမှာဟိုကျွန်ရဲ့ဟိုခန္ဓာကိုယ် body structure အရင်ကလည်းအရန်ပိန်ပိန်ညောင်ကန်တာပဲအဲ့တော့ဟိုကားလိုက်ရောဟိုဘိုင်းပြန်လို့ဟာနင်းကလည်းဘိုင်းပြန်နေသလိုကြီးပဲဟိုဘာဖြစ်ညာပြန်လို့မယ်ရုပ်ဆိုးလိုက်တော့မကားနဲ့ဘာဖြစ်ညာပြန်အဲဒါမဲ့ကျော်ဟိုဇွဲမချော့ခဲ့ဘူးပေါ့နော်ကျော်ရဲ့ဟိုရီမဲကြောင့်ကျော်ဖြစ်အောင်လုပ်မယ်ဆိုပြီးတော့အဲ့လိုအသေးဟိုနှစ်ပေါင်းများစွာအဲ့လိုမျိုးအခန်းထဲမှာကြိတ်ကျင်းတယ်မှာအဲ့လိုမျိုးဒီအကတွေပါနေနေတိုးတက်လာပါတော့တိုးတက်လာပြီးတော့ကျွန်တော်အဲ့လို K-pop party နဲ့ဒီလို K-pop gathering တွေမှာကျွန်တော်အဆက်အသွယ်ရတယ်။တခြားအဲ့ K-pop ဟိုအဲ့ cover group တွေနဲ့လည်းကျွန်တော် collaboration နဲ့ကာတယ်ပြန်တယောက်တည်းလည်းကာတယ်။ဒီအနုပညာမလို့ဆိုရင်ကျွန်တော်ရဲ့ now goal တစ်ခုကဒီအသက်ကြီးလာတဲ့အများကျွန်တော်ဟိုကျွန်တော်အဲ့လိုတကယ်ဟိုလိုအပ်တဲ့လူတွေကိုကျွန်တော်အဓိကကူညီခြင်းနဲ့ပြီးတော့ဟိုပြောင်မြင်တဲ့စီးပွားရေးပညာရှင်တယောက်လည်းဖြစ်ခြင်းနဲ့အဲ့တော့ဟိုဒီအနုပညာသားမလုပ်ခဲ့ဘူးဆိုရင်ကျွန်တော်အဖေရဲ့ဒီလိုအထောက်ကူကျွန်တော်ဖေရဲ့အထောက်ပံ့ဒီလိုမျိုးဟိုသူလမ်းကြောင်းပေးတဲ့လမ်းကြောင်းအတိုင်းသွားရင်သွားပြမယ်ဒါမှမဟုတ်ကျွန်တော်ဘာသာကျွန်တော်ဟိုကိုချော့ပေါ်ကိုရက်တီးပြီးတော့အောင်မြင်တဲ့စီးပွားရေးပညာရှင်တရားကိုကျွန်တော်တင်နာနေတက်ပြောကျွန်တော်အဲ့လိုမျိုးဖြစ်လာမယ်လို့တော့ထင်တယ်သတိဆန်တွေအတွက်ကောတကယ်လူအိုးလူဟွာဟိုလူကြီးတွေအတွက်ကောတကယ်အနာယောဂတွေဖြစ်နေတဲ့လူတွေအတွက်တကယ်လိုအပ်နေတာပေါ့အဲ့ဒီလူတွေအတွက်ကျွန်တော် organization တခုထောင်ရင်းနဲ့ကျွန်တော်အဲ့လိုမျိုးတကယ်ဟိုလိုက်ပြီးတော့ကူညီခြင်းနဲ့ဟုတ်ကြိုက်ဆုံးဝါဒနာကျော်အိကတော့ဟို playing sport ပေါ့နော်ကျော် sport တွေအကုန်လုပ်တယ်ငယ်ဝန်းကဆိုရင်ဘောလုံးနဲ့ကန်တယ်ပြန် badminton လည်းရိုက်တယ် table tennis လည်းဆော့တယ်ပြန်ရေလည်းကူးတယ်အခု karate လည်းဆော့တယ်ဟိုကလည်းကတယ်ဟိုအကုန်လုံးနှီးပါပေါ့နော်ဟုတ်နောက်ဆိုရင် gymnastic လည်းအဲ့လိုမျိုးဟို tricking အဲ့လိုဟိုကျွမ်းပါတွေပါလည်းဆော့ဖို့အစီအစဉ်ရှိပါတယ်ဟုတ်ဟာဟာ
အကျော်လို့မြင်ရတယ်အချို့တချို့ကတော့ဟို definition ဖွင့်လာပါတော့တချို့ကကြတော့ဒါဟို sacrifice ပုံစံမျိုးပေါ့တချို့ကကြတော့ဒါရရယူလိုမျိုးအဲ့လိုပိုင်ဆိုင်တင်ပိုင်ချင်းပေါ့နော်အဲ့ဒီနှစ်မျိုးတော့ကွဲတာပေါ့နော်ကျွန်တော်ကတော့အဲ့လိုဟို balance ပေါ့အရာရာတိုင်းမှာသူ့ရဲ့ချိန်ဝင်တိုင်းပဲလေသူ balance တော့ဖြစ်တင်တယ်သူဟိုညီမျှနေတာပေါ့ညီမျှချင်းပေါ့နော်ဟိုအရန်ကြီးလဲဟိုအရန်ရယူပိုင်လိုချင်းလဲမဟုတ်ဘူးဟိုအရန်ကြီးလဲဟိုချစ်လွန်ပြီးတော့သူ့ဟိုငါလည်းမပြောရင်တွားလိုက်တော့ဆိုပြီးတော့အဲ့လိုပုံစံကြီးလဲမဟုတ်ဘူးဒီလိုပေါ့အရာရာ balance ပေါ့အဲ့လိုမျိုးတိုးလိုက်ရှော့လိုက်တိုးလိုက်ရှော့လိုက်သူ့ရဲ့အရာရာဒီတိုင်း balance ပေါ့ကျွန်တော်ညီမျှချင်းမှန်ကြိုက်တယ်ဟောအဲ့လိုပုံစံမျိုးတော့ကျွန်တော်ထင်တယ်ဟောဟိုးရင်းနေကဟိုကျွန်တော်တို့ K-pop solo cover ကတယ်အမှ K-pop ပါတယ်လည်းရှိတယ်ကျွန်တော်အတီတွေရောပါတယ်ရောအများကြီးပဲအဲ့ဒီတွေကဟိုအတီတွေရော K-pop ပါတယ်ရောအခုဒီဟိုအားပေးကျွန်တော်တို့အားပေးနေတဲ့ company ရောအကုန်လုံးဟိုရင်းနေကနေလှက်လိုက်လေတကယ်ကျေးဇူးတင်ပါတယ်ဘာပဲလို့လို့ဒီလိုဟိုမမုန်းမနဲ့အဲ့လိုမျိုးအားပေးတဲ့အတွက်လည်းဟိုတကယ်လှက်လိုက်လေကျေးဇူးတင်ပါတယ်ဟော